အားလုံးပဲမင်္ဂလာပါကျွန်တော် web development channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခေါက်မှာကျွန်တော်ဘာအကြောင်းကိုပြောရမလဲဆိုရင်ကျွန်တော် CSS မှာကျွန်တော် CSS တော့မဟုတ်ဘူးเนาะအဓိကအပြင်ကျွန်တော်ဒီ website တစ်ခုမှာကျွန်တော် icon လေးတွေကျွန်တော်ဘယ်လိုထည့်မလဲဆိုတော့အကြောင်းကိုကျွန်တော်ပြောပြပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ video လေးကိုကျွန်တော်စလိုက်မယ်ကျွန်တော်ထုံးစံတိုင်းပဲကျွန်တော် CSS course ထဲမှာကျွန်တော်ကicon icon.html ဆိုပြီးကျွန်တော်က file ဆောက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်က html file ဆိုပြီးကျွန်တော်ရေးမယ်ဒီမှာကျွန်တော်က icon ဆိုပြီးတော့ကျွန်တော်ကထဲname ပေးလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာတော့ကျွန်တော် CSS မလို့လားဆိုတော့ကျွန်တော်နည်းနည်းအများကြီးတော့သိမလို့ပေါ့နော်နည်းနည်းလေးလို့တော့ကျွန်တော်ဒီ internet နဲ့ပဲကျွန်တော်ရေးလိုက်တော့မယ်ဟုတ်ပြီနော်ကျွန်တော်ဒီမှာတက်ကြီး CSS file တော့သိမဆောက်တော့ဟုတ်ပြီနော်အများကြီးသိမလို့တဲ့အတွက် okay အဲ့တော့ကျွန်တော်တို့ကဒီမှာကျွန်တော်က h1 နဲ့ကျွန်တော်ကicon icon ဆိုပြီးကျွန်တော်ကရေးထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်က run ကြည့်မယ်ပေါ့နော်ဒီမှာကျွန်တော်က display.html ညမှာကျွန်တော်က icon.icon.html ဆိုတော့ကျွန်တော်ကဖွင့်ချလိုက်မယ်ဟုတ်ပြီနော်ပြီးလို့ရှိရင်ကျွန်တော် icon ဘယ်လိုထည့်မလဲပေါ့နော် icon ဘယ်လိုထည့်မလဲဆိုလို့ရှိရင်ကျွန်တော် font awesome.com ဆိုရှိတယ်အဲ့ဒါလေးဝင်လိုက်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်က start for free ဆိုတာရှိတယ်ဟုတ်ပြီနော် start for free ကိုကျွန်တော်ချက်နေဟုတ်ပြီနော်အဲ့မှာသူကကျွန်တော်ဒီမှာ email တစ်ခုကျွန်တော်ပို့ကြည့် email ဥမာကျွန်တော်ဒီ email ကျွန်တော်ပို့လိုက်မှာပေါ့နော်ဟိုမှာ send code ဆိုလို့ရှိရင်okay email has already been token ဆိုပြီးတော့ဖြစ်နေပါတော့အဲ့တော့ကျွန်တော်ကတော့ဒီမှာကျွန်တော် login ဝင်လိုက်မယ်ပုံမှန်ဆိုလို့ရှိရင်တော့ကျွန်တော်မဝင်မလုပ်ရသေးလို့ဆိုလို့ရှိရင်သူ email ကိုအမှသူ့ရဲ့ဟိုဘယ်လိုပြောမလဲ code ပေါ့နော် code မှာသူ send code ဒီ code လေးသူပို့ပေးလိမ့်မယ်ကျွန်တော်ကတော့account ရှိတဲ့အတွက်ကျွန်တော် login ဝင်လိုက်မယ်โอเคဒါကျွန်တော်ဒါ account နဲ့ပေါ့နော်အဲ့တော့ account မရှိတဲ့လူကလည်း account တစ်ဆောက်လိုက်တာဒါပို့ပြီးတော့အဆင်ပြေတယ်ပို့ပြီးတော့လွယ်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ account login ဝင်ပြီးတော့ရှင်ကျွန်တော်ဒီမှာဒီ file awesome ဆိုတဲ့ကောင်လေးကျွန်တော်ချက်နေဟိုနော်သူကတော့kit ပေးလိမ့်မယ်လို့ထင်တယ်မရှိလို့ရှင်တော့ကျွန်တော် new kit ကိုနှိပ်လို့ရတယ်ဟုတ်ပြီနော်ကျွန်တော်ဒီမှာရှိပြီးသားဆို file awesome ကိုနှိပ်ပြီးကျွန်တော်ဒီကောင်လေးကို copy kit code ဆိုပြီးယူလိုက်ပြီးလို့ရှင်ကျွန်တော်ကဒီ visual studio code ကိုပြန်လာလို့ရှိရင်သူက JavaScript code ဖြစ်တဲ့အတွက်လောလောဆယ်က JavaScript မတင်ရသေးဘူးเนาะ CSS ပဲဖြစ်တဲ့အတွက်ကျွန်တော်ကဒီ JavaScript code ကိုကျွန်တော် body tag အပိတ်ရဲ့အပေါ်မှာဟုတ်ပြီเนาะဒီ body tag အပိတ်ရဲ့အပေါ်မှာကျွန်တော်ကဒီလိုလေးလာထားပေးလိုက်ဟုတ်ပြီเนาะပြီးလို့ရှိရင်ကျွန်တော်ကဘာရေးမလဲဆိုလို့ရှိရင် I tag ပေါ့เนาะ I tag ကိုခေါ်ပြီးလို့ရှိရင်အဲ့မှာကျွန်တော်က class fa ကျွန်တော်ပထမဦးဆုံး home ဆိုပြီးကျွန်တော်ဒီလိုရေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ကလာ run ကြည့်ရင်ဒီမှာ home icon လေးပေါ်လိမ့်မယ်ဟုတ်ပြီเนาะဒါဒီကျွန်တော်က home icon ကျွန်တော် Facebook ဆိုလို့ရှိရင်ကျွန်တော်က I class sorry fa Facebook ဟုတ်ပြီနော်ဒီမှာကျွန်တော် Facebook ထွက်လာလိမ့်မယ်ကျွန်တော် FAB ဆိုလို့ရှိရင် Facebook brand ပေါ့နော်သူက brand ဆိုပြီးရှိတယ်အဲ့ကောင်လေးကျွန်တော်ဘယ်မှာတက်ချလို့ရရဲဆိုလို့ရှိရင်ကျွန်တော်ကကျွန်တော်ဒီဘက်ကိုပြန်လာဟုတ်ပြီဒီမှာ icon ဆိုတဲ့ကောင်လေးရှိတယ်ဒါမှမဟုတ်လေကျွန်တော်ကဒီမှာဒီဘက်ကိုချက်ပြန်လာဒီမှာ free icon free icon ဒါဟုတ်ပြီဟုတ်ပြီကျွန်တော် icon လေးမှာကျွန်တော်တက်ကြည့်လို့ရတယ်ဟုတ်ပြီနော်အဲ့မှာကျွန်တော်ကအများကြီးပဲရှိတယ်ကျွန်တော်ဒီမှာနော်အများကြီးပဲရှိတယ်ကျွန်တော်ဂျိုက်ချခြင်းတဲ့ကောင်ဥမှာကျွန်တော်က YouTube ပေါ့နော် YouTube ဆိုလို့ရှိရင် YouTube ဆိုပြီးကျွန်တော်ရိုက်ရှာလိုက်အဲ့မှာသူ YouTube ဒီမှာကြားရတယ်အဲ့တော့ကျွန်တော်ဒီမှာ YouTube ဆိုလို့ရှိရင်ကျွန်တော်အတူရှိမှကျွန်တော် FA ပေါ့နော်ဒီ YouTube ဆိုတော့ name လေးကကျွန်တော်ကဒီမှာကျွန်တော် Facebook နေရာမှာကျွန်တော်ကYouTube ဆိုပြီးလာခံရုံပဲဟုတ်ပြီနော်ဒီတိုင်းလေးပဲကျွန်တော်ကဒီမှာဒါဆိုရင် YouTube ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့တချို့ဟာတွေကအများသောအားဖြင့် FA နဲ့ရတယ်ဟုတ်ပြီနော် FAB မလို့ဘူးပေါ့နော် FA နဲ့ရတယ်ဒီတိုင်းပဲကျွန်တော်ကဥမာ camera security ဆိုလို့ရှိရင်ကျွန်တော်ရိုက်ကြည့်မယ်ပေါ့နော်ရမရ CAMERA camera SECURITY security တချို့ဟာတွေကသူက free မပေးတာတွေလည်းရှိသေးတယ်ဟုတ်ပြီနော်အဲ့ဒါကြောင့်ကျွန်တော်ရိုက်ကြည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်မရအောင်ဒါဒီသူကfree မရဘူးပေါ့နော်ဒီကောင်စီကျွန်တော်က free မရအောင်okay အဲ့တော့တခြားကျွန်တော် free ရတဲ့ကောင်လေးကျွန်တော်စမ်းကြည့်မယ် list ဆိုပြီးကျွန်တော်ရှာကြည့်မယ်ဒီမှာဒါဆိုလို့ရှိရင်ကျွန်တော် list ဟုတ်ပြီနော် list ဆိုလို့ရှိရင်ကျွန်တော်ဒီမှာ list list ဆိုပြီးကျွန်တော်ရေးချလိုက်ရင်ကျွန်တော်ဒီမှာ list လေးထွက်လာဟုတ်ပြီနော်အဲ့တော့အများသောအားဖြင့်ကျွန်တော်ဒီကကောင်လေးအများတော်တော်များများကိုခေါ်သုံးလို့ရတယ်ဟုတ်ပြီနော်list ကျွန်တော်ဒီကောင်ဆိုလို့ရှိရင်ကျွန်တော်ဒါလေး menu bar တွေမှာကျွန်တော်တွေ့ရတတ်တယ်ဟုတ်ပြီနော်ဒီကောင်ဒီကျွန်တော်က bar ဆိုလို့ရှိရင်ကျွန်တော်က bars bar ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမှာ
ဘာဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးပေါ်ဟုတ်ပြီနော်အဲ့တော့ဒီကောင်လေးတွေကျွန်တော်ကicon လေးတွေသေးနေတယ်ပေါ့နော်ကြီးကျင်ဆိုရှင်ကျွန်တော်ကဘာနဲ့ကြီးလို့ရလဲဆိုလို့ရှိရင်ကျွန်တော်ကဒီမှာကျွန်တော် style ပေါ့နော် style တစ်ခုလမ်းခေါ်မယ် style တက်ခေါ်မယ် inner နဲ့ CSS ရေးဖို့တော့ပေါ့နော် style ခေါ်ပြီးကျွန်တော် i class ကိုsorry i မှာကျွန်တော် FAFA home ပေါ့နော်ကျွန်တော် FAFA home ကိုကျွန်တော်ဖြစ်ချင်တယ်ဆိုရှင် FA HOM home ဆိုပြီးကျွန်တော်ဒီလိုလမ်းခေါ်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်ကအဲ့မှာ font size ကိုကျွန်တော်က200%ဆိုပြီးကျွန်တော်ပေးကြည့်လိုက်ရင်ကျွန်တော်ဒီမှာဒီကောင်လေးကကြီးသွားပြီဟုတ်ပြီနော်အဲ့တော့ကျွန်တော်ကဘာနဲ့ကြီးလို့ရဆိုလို့ရှိရင် font size နဲ့ကြီးလို့ရတယ်ပြီးလို့ရှိရင် color ပေးလို့ရတယ်ကျွန်တော်မှာ red red ဆိုလို့ရှိရင်ကျွန်တော်ဒီမှာအနီရောင်ပြောင်းသွားလိုက်မယ်ဟုတ်ပြီနော်ဒါဒီကျွန်တော်ကဒီ CSS နဲ့ကျွန်တော်ဒီ icon လေးတွေကျွန်တော်ဘယ်လိုပြင်လဲဆိုတော့ကျွန်တော်ပြပြသွားပါနော်အဲ့တော့ကျွန်တော်ကဒီမှာ color ကျွန်တော်ဒါပေးတယ်ပေးပြီးလို့ရှိရင်ကျွန်တော်က background color ကျွန်တော်ကထားပါတယ်ကျွန်တော် background color အမဲပေးမှထားပါတော့ဟုတ်ပြီနော်ကျွန်တော်ဒါမျိုးလေးဖြစ်သွားမယ်ပြီးလို့ရှိရင်ကျွန်တော်သူ့ကို pattern ပေးလို့ရတယ် pattern 3% ဆိုပြီးကျွန်တော်ပေးကြည့်မယ်ဟုတ်ပြီနော်နည်းနည်းများပါကျွန်တော် 1% ကျွန်တော်ပေးမယ် okay ဒါမျိုးလေးဖြစ်သွားပြီအဲ့မှာကျွန်တော်ကborder radius ကျွန်တော်က50% ဆိုလို့ရှိရင်ကျွန်တော်ကဒါမျိုးလေးဖြစ်သွားပြီဟုတ်ပြီနော်ဒါမျိုး style လေးဖြစ်သွားပြီအဲ့မှာကျွန်တော်ကဒီ hover တင်လိုက်တော့ကျွန်တော်ဒီကောင်ကိုကားလာကို white ဆိုပြီးကျွန်တော်ပြန်ထားလိုက်မယ်အဲဆိုပို့လာပါဗောနော်ဒီပေါ်ကျွန်တော် hover တင်လို့ရှိရင်ဒီကောင်လေးပေါ့နော်မြားလေးကကျွန်တော်လက်ညှိုးပုံစံလေးပြောင်းချင်လို့ရှိရင်ဒါကတော့ bonus ပေါ့နော်ကျွန်တော်ဒီတချောင်းနဲ့မို့လို့ဒီတက်မှာပဲကျွန်တော်သင်ပေးပါလား CU ဆိုတာ cursor pointer ဆိုပြီးကျွန်တော်တင်လိုက်လို့ရှိရင်ဒီကောင်ကဒီမှာမြားလေးပြောင်းအောင်ဟုတ်ပြီနော်အဲ့တော့ cursor pointer နေရာမှာကျွန်တော်တခြားဟာတွေအများကြီးရှိသေးတယ် cursor sorry cursor ဒီမှာကျွန်တော်ထားပါတော့ cell လို့ကျွန်တော်ပြောင်းကြည့်မယ်ဟုတ်ပြီဒီမှာဆိုလို့ရှိရင်ကျွန်တော်အပေါင်းပေါ့နော် Excel တွေမှာသုံးရတဲ့ကျွန်တော် cell ပုံစံလေးကျွန်တော်ရှိတယ်ဟုတ်ပြီနော်ဒီကောင်ဆိုလို့ရှိရင်ကျွန်တော်ကဟိုနော်မြားအပေါ်မှာတော့နောက်ထပ်မြားလေးပေါ့နော်အဲ့ကောင်လေးကျွန်တော်ရှိတယ်ဒါစမ်းကြည့်လို့ရတယ်ပေါ့နော်အများကြီးစမ်းကြည့်လို့ရကျွန်တော်တို့ဒီမှာpointer လို့ပဲကျွန်တော်သုံးလိုက်တော့ progress ဆိုလို့ရှိရင်ကျွန်တော်ကဒါဒီloading ဖြစ်နေမှာဟာတယ်ဟုတ်ပြီနော် progress ဆိုလို့ရှိရင်ဒါဒီကျွန်တော် loading အလုပ်လုပ်နေတာဟုတ်ပြီနော်အများကြီးရှိတယ်ကျွန်တော်တို့ဒီမှာ pointer ပဲထားလိုက်တော့အဲ့ဆိုရင်ကျွန်တော်ဒီလက်ညှိုးလေးပေါ့နော်လက်ညှိုးလေးပုံစံလေးပေါ်သွားတယ် okay အဲ့တော့ဒါဒီကျွန်တော်တို့ကicon တစ်ခုကျွန်တော်ဘယ်လိုဖန်တီးလဲ CSS နဲ့ဘယ်လိုဖန်တီးလဲပေါ့နော်ဒါမှမဟုတ် CSS နဲ့ဘယ်လိုဖန်တီးလဲဆိုတာအပြင်ကျွန်တော် HTML မှာကျွန်တော်ဘယ်လိုလာထည့်ရလဲဘယ် plugin ကိုသုံးပြီးတော့ဟိုဘယ်တော့ဘယ်လိုထည့်ရလဲဆိုတော့ကျွန်တော်ပြပြပေးသွားတာဖြစ်ပါတယ်အဲ့တော့ icon ကျွန်တော်တော့ဒီလောက်ပါပဲအဲ့တော့နောက်ဗီဒီယိုမှာနောက်ထပ်သင်ခန်းစာတွေကျွန်တော်ထပ်ပြီးတော့ပြပြပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်web development channel ပါ